ဒီနေ့မိတ်ဆွေများကိုမျှဝေပြီးမဲ့အကြောင်းအရာလေးကတော့ကားတစ်စီးဟာကီလို40နဲ့60ကြားမှာအင်ဂျင်ဟဲပြီးဒီအချိန်နောက်ကျတဲ့ယောဂါကိုဖြည့်ရှင်းနည်းလေးပြောပြပြီးမှဖြစ်ပါတယ်မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာအခုကျွန်တော်ပြသပေးတဲ့ gearbox လေးကတော့ Toyota Rave တို့ Toyota Rave တို့ Toyota Prodox တို့ gearbox တွေ40ကျော်ဟဲတာတို့60ကျော်ရင်အင်ဂျင်ဟဲတာတို့40ကျော်မယုံတော့တာတို့60ကျော်ရင်ပိုမယုံတော့တာတို့ gearbox ပြစ်ချက်မျိုးကိုပတ်စံကုန်ကြခြင်းနဲ့တက်တာခြင်းနဲ့ဆိုရင်တော့ကားပေါ်ကနေ gearbox မချဘဲနဲ့နောက်ဖုံးပိုင်းလေးကိုဖွင့်နောက်ပိုင်းမှာရှိတဲ့ clutch fiber လေးတွေလဲgear နဲ့ပတ်သက်တဲ့ YC လေးတွေလဲနောက်ခွက်ထဲမှာရှိတဲ့ piston ခွက်တွေလဲအကုန်လုံးကောင်းပြီဆိုရင်ပြန်တက်ပြီးတော့အဲ့ဒီယောဂလေးဖြည့်ရှင်းလို့ရပါတယ်ကျွန်တော်ရဲ့အတွေ့အကြုံရမျှဝေပြီးခြင်းဖြစ်ပါတယ်gearbox လည်းချစရာမလိုဘူးအချိန်ကုန်လည်းတက်တာမယ်အင်ဂျင်40ကျော်60ကျော်ဟဲတဲ့ယောဂလည်းပျောက်မယ်gearbox ချစရာမလိုဘဲနဲ့လုပ်လို့ရတဲ့နည်းလေးမျှဝေပြီးခြင်းဖြစ်ပါတယ်အားလုံးမင်္ဂလာပါ